မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာတက်တော့မှာမိတ်ဆွေတို့ကြည့်ခဲ့မှုတဲ့ဗီဒီယိုတွေကိုဘယ်လိုပြန်ရှားမယ်ဆိုတာဒီကနေ့ကျွန်တော်မျှဝေသွားမှာဖြစ်ပါတယ်တစ်ခါမှကြည့်ပြီးသားတက်တော့ဗီဒီယိုလေးတွေကိုကျွန်တော်တို့ကပြန်ကြည့်ရင်လည်းဆန္ဒမျိုးလေးတွေပေါ်လာတဲ့အခါမှာပြန်ကြည့်လို့ရအောင်ကျွန်တော်ဒီဗီဒီယိုကိုပြုလုပ်လိုက်ခြင်းဖြစ်ပါတယ်အမှားဆုံးတက်တော့ application နဲ့ဝင်ရမှာဖြစ်ပါတယ် application နဲ့ဝင်လိုက်ပါခင်ဗျာပြီးရင်ကျွန်တော်တို့ profile နေရာကိုဝင်ရမှာဖြစ်ပါတယ်ဒီအောက်မှာ profile ဆိုတာရှိပါတယ်အဲ့နေရာလေးကိုမိတ်ဆွေတစ်ချက်ထောက်အောင်မှာဖြစ်ပါတယ်ခင်ဗျာအဲ့နေရာလေးကိုဝင်လိုက်ပါဟုတ်ကဲ့ဒီလိုပေါ်လာမယ်ဆိုရင်အပေါ်မှာမြင်း၃ချောင်းရှိပါတယ်အဲ့နေရာလေးကိုမိတ်ဆွေဝင်ရမှာဖြစ်ပါတယ်ခင်ဗျာဒါဆိုရင်အောက်ဆုံးမှာ setting in privacy ဆိုတာရှိပါတယ်အဲ့နေရာလေးကိုမိတ်ဆွေဝင်ရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပြီးရင်အပေါ်ဆွဲတင်လိုက်ပါဒီနေရာမှာ comment in watch history ဆိုတာရှိပါတယ်အဲ့နေရာလေးကိုမိတ်ဆွေဝင်ရမှာဖြစ်ပါတယ်အဲ့နေရာလေးကိုတစ်ချက်ဝင်လိုက်ပါဟုတ်ကဲ့ဒါဆိုရင်ဒီပုံစံမျိုးပေါ်လာမှာဖြစ်ပါတယ်အပေါ်က watch history ဆိုတဲ့နေရာလေးကိုဝင်လိုက်ပါခင်ဗျာဒါဆိုရင်တော့မိတ်ဆွေတက်တော်မှာကြည့်ခဲ့တဲ့ဗီဒီယိုတွေအားလုံးဒီနေရာမှာပေါ်လာမှာဖြစ်ပါတယ်မိတ်ဆွေပြန်ကြည့်ခြင်းနဲ့ဆိုရင်လည်းဒီနေရာကိုဝင်ပြီးတော့ကိုကြည့်ခဲ့မှုတဲ့တက်တော်ဗီဒီယိုတွေအားလုံးကိုဒီနေရာမှာပြန်ရှာပြီးတော့ကြည့်လို့ရပါတယ်ခင်ဗျာဟုတ်ကဲ့ဒီကနေ့ဖို့ဒီဗီဒီယိုကိုကျွန်တော်မျှဝေတင်ပြလိုက်ရပါတယ်ခင်ဗျာဗီဒီယိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲဆွေးနွေးကြပါ